Crispy Good Channel မှာပြန်လည်ကြိုဆိုလိုက်ပါရခင်ဗျာဒီနေ့အတွက်မီနူလေးကတော့သမင်းစားလို့မိမယ်ကြက်သားမှုန်ချင်းချင်းကြော်လေးပဲဖြစ်ပါတယ်ခင်ဗျာဒီကောင်ထမင်းနဲ့ပဲစားစားပေါ့ထမင်းနဲ့ဟင်းနေနဲ့ပဲစားတာမဟုတ်ဘူးကျွန်တော်အမြီးအနေနဲ့တော့ဘီယာလေးနဲ့အမြီးအနေနဲ့စားတဲ့အဆင်ပြေပါတယ်ဒီမီနူလေးမှာပါဝင်တဲ့ item လေးတွေကတော့ကျွန်တော်တို့ကြက်သား15ချက်သားပေါ့နော်ကြက်သားကိုကျွန်တော်ရင်အောင်သားကိုတုံးတာပါတယ်ရင်အောင်သား15ချက်သားနောက်ကြက်သွန်ဥစ္စာပါလေကျွန်တော်ရှမ်းကျင်ရောရှမ်းမုန်ကြီးကျင်ပေါ့နော်ရှမ်းကျင်တစ်ခွက်နောက်ကြက်သွန်ဖြူ3ဝါဂျင်းတက်တဲ့နောက်ဥစ္စာကြက်သွန်နီနှလုံးဥစ္စာပေးငံမြေကြီးအကြီးဒဇွန်ပေးငံမြေကြီးအနောက်3ဇွန်နောက်ငါးငံမြေကြီး2ဇွန်စီအနှဲငယ်လို့ပေါင်းရပါမယ်ကျွန်တော်ကြက်ဥကတော့မသုံးပါဘူးเนาะကြက်ဥဒီထဲမထည့်တာပါမထည့်ပါဘူးနောက်အရင်ဆုံး sauce ဆက်ပါမယ်เนาะsauce ဆက်တဲ့ထဲမှာကျွန်တော်ဥစ္စာပဲငံပြန်ကြီးအကြီးတစ်စုံထည့်မယ်နောက်ပဲငံဥစ္စာငါးငံပြန်ကြီးတစ်စုံထည့်မယ်နော်တစ်စုံပဲထည့်ပါမယ်နော်ဒီထဲကိုနော်ငါးငံပြန်ကြီးနောက်ဥစ္စာကပဲငံပြန်ကြီးအနောက်ကနှစ်စုံပဲထည့်ပါမယ်မွေပြီးတော့ခဏထားရလိုက်ပါမယ်ကျွန်တော်တို့ကြက်သားကိုအရွယ်တော့အတုံးအသေးလေးလှီးလိုက်ပါမယ်ဒီကျွန်တော်ဥစားပဲငံမြေကြီးအနောက်တစ်စုံရယ်ငန်းငံမြေကြီးတစ်စုံထည့်ပြီးတော့ကျွန်တော်နေပြီးတော့မှဒီကြက်သားကိုခဏနှပ်ထားလိုက်ပါမယ်ဒီကျွန်တော်ကြက်သွန်နီကိုဥစားအတုံးလေးတွေတုံးလိုက်ပါမယ်ကြက်သွန်ဖြူတပြားရိုက်ပါမယ်တော့ဂျင်းကိုကျွန်တော်ရှေ့အမြောင်းလေးတွေဖြစ်အောင်တီးလိုက်ပါဒီရှမ်းကျင်ကိုကျွန်တော်နှုတ်ဆင်းလိုက်ပါမယ်နော်တေးသေးလေးဖြစ်အောင်လှီးလိုက်ပါမယ်စီထည့်ပါမယ်စီပူလာရင်ခုနနှပ်ထားတဲ့စက်သားကိုထည့်ပြီးတော့ကျော်လိုက်ပါမယ်ကြက်သား90ရာခိုင်နှုန်းလောက်ကျက်ပြီးဆိုရင်ကျွန်တော်ကရင်းထည့်ပြီးကြော်လိုက်ပါမယ်
ကြက်သွန်ပြူထည့်ပါမယ်ဒီကျွန်တော်ကြက်သွန်ဒီပါထပ်ထည့်လိုက်ပါမယ်ကြက်သွန်လေးတွေလည်းကြည်ကြက်သွန်နီကလည်းကြည်လာပြီခုနကျွန်တော်ဆက်ထားတဲ့ sauce ကိုထည့်လိုက်ပါမယ်ခုနလှီးထားတဲ့ရှမ်းကျင်ကိုထည့်ပါမယ်ကျွန်တော်9မိနစ်လောက်ကြော်ပြီးကြက်မုံငင်းကျင်လည်းကြက်ပြီးအသားလည်းကြက်ပြီးဆိုလို့ရှိရင်ကျွန်တော်တို့ကြက်သားမုံငင်းကျင်ကိုသုံးဆောင်ရပါပြီခင်ဗျာကျွန်တော်ဗီဒီယိုလေးကိုစောင့်အောင်ကြည့်ပြီးတဲ့တကယ်ချင်းများအားလုံးကျေးဇူးတင်ပါတယ်ကျွန်တော်ဗီဒီယိုလေးတွေကိုနှစ်သက်တယ်ဆိုလို့ရှိရင် like share နဲ့ subscribe တွေလုပ်ပြီးတောင်းဆိုချင်ပါတယ်ခင်ဗျာနောက်ဗီဒီယိုလေးမှာပြန်ဆောင်ကြပါမယ်ကျေးဇူးတင်ပါတယ် bye bye ပါ